သာသနာ့တော်နေ့2558ခောဇာသက်ကရေခောဇာသက်ကရေ1356ခုနှစ်တပေါင်းလဇန်12ရက်နေ့မလတရ2015တနင်္ဂနွေနေ့ညကျန်းချိန်ခါဝဲသာနေမြို့ဘုရားကျော်ကြီးပါဦးဆိုရင်ဘုအပွင့်နဲ့မဒယောင်းစင်အခမဲ့အတက်ကအောက်ဆီဂျင်လို့တော့ဖွင့်ဒုတိယချက်တပတ်တွင်မဒယောင်းစင်အခမဲ့အတက်ကအောက်ဆီဂျင်အထူးမဒယောင်းစင်ရောနာမည်ပေါ့အခမဲ့ဝိဉ္ဇီမီဟုနန်ပရော့ဖစ်အသက်ကလေးလည်းဘုရားဆရာတော်သီလပေးတော်မှပြောပြီးဒီဘဝဒီသက်တဖို့ပဲစကယ်နိုင်တယ်ကျွန်တို့ရဲ့တရားကတော့အမတ္တဘယ်တော့မှမသိတော့ပဲအသက်ကလေးခုလောကီသက်ကလေးဘုံကြီးရဲ့နဘရသက်ကလေးဘုံကြီးသမေဇီဆရာတော်ကဗာဠိကိုဟောမှာလေလောကရာကြီးရဲ့ဓမ္မနဲ့အောက်ဆီဂျင်ကားဆိုရေးကြည့်ပါလားဒီဘက်ကိုဆိုရင်တိရအသက်အောင်ဆုံးအသက်ရှင်သွားလိုက်တယ်ရှင်ဝါကျောင်းမြတ်မှာအောက်ဆီဂျင်တယ်ပဲ17လောက်ဆိုရင်တော့အနည်းလေးမဆိုးဘူး17 16ဒီရောက်ကြတာ17ကလိုးဖြစ်တယ်ခါရီ6လောက်ကျောင်းသူတော့ဗတိလိုးတိုတိုင်းနဲ့ဆက်လက်ရှိဘူးပြည်ပြည်ရလာမရှိဘူးရအောင်ကားရဲ့ဒေးဒီလောက်ရှိတယ် CO2 ဖတ်ရမယ်ကောင်းရင်အောက်ဆိုင် O2 အောက်ဆိုင်တက်တယ်ဆရာဆရာဝန်ရတို့ရပြီလားဟိုက်ဒရိုစပက်တူရီရှင်းဟုတ်တယ်ဟိုက်ဒရိုစပက်တူရီဆစ်စတမ်တို့တော့မှထားပါပါတော့အသက်ရှင်ကလိုက်တယ်ဒီလေးဝင်လာအောက်အဲလိုအောက်ဆီဂျင်ပမာလို၄ပါလိလိုအနာမန်ဒီလေးဝင်လာနှလုံးထဲမှာအဲဒီကောင်တက်အဆုတ်ကြဲ့နော်ဆုတ်ကုန်ကြဲ့ဆုတ်ကုန်ကြဲ့ပြီးတော့မှနှလုံးထဲရောက်ပါတိုင်းလုံးဆက်လုပ်ကြဲ့ခါသူ့ရဲ့ညွှန်ပြန်တော့အောက်ဆီဂျင်ရပါပြန်ရပြရပေါ့ဘုရားပြန်ရောက်ဆက်လို့ဒီဒေါ်လာတွေကြီးလာတယ်လုပ်နေများလဲအဲဒီသွေးကြောလေးတွေ project ချိုးလွယ်ပဲ့အောက်ဆီဂျင်ရောက်ထူလိုက်တယ်အောက်ဆီဂျင်ဝင်ခိုင်းဖို့ကစိတ်တွေတို့ stress တွေများ tension တွေများ strain တွေများရင်တော့ဆက်ဖို့သိနိုင်တယ်နော်သိနိုင်တယ်အောက်ဆီဂျင်လိုတဲ့ pressure တွေအားပါလားစတိတရားလေးနဲ့ဟောစင်းနေနေလာတဲ့ခါကျတော့ကတ်တောင်းနှောင်းပြလို့ရှိရင်ဇက်နဲ့တက်မှဆိုလေနှောင်းတော့ရောက်ဆိုအားရောက်တော်တာကြီးဆိုပေါ်တော့ဆယ်တော်ရဆရာဟောပေါ့အားမတော့ဘူးပန္နာမလို့အဲ့တော့နှောင်းပြလာတော့အောက်ဆီဂျင်ဘလောက်အရေးကြီးတယ်ဆိုသိရင်တခါတည်းနှောင်းပြတဲ့ခါမှာဇက်နဲ့ရှူအသက်ဇက်နဲ့ရှူတာများသွားရင်တက်ကလေးကတ်တယ်နှာခေါင်းလည်းရှူရမယ်ပြဿနာမျိုးရှူပါနဲ့ပြဿနာလေးနှာခေါင်းပိတ်လည်းမရှူပါဘူးရောင်းနှာခေါင်းရောင်းနှာခေါင်းပွင့်အောင်ရှူတောင်းငငယ်ကတို့ပါညီနေစီလေးတုပ်ပြီးနေနေတို့ကနှာခေါင်းလေးကပူသွားပြီးတော့တွေးရောလေးကတ်နေတဲ့ခေါင်းလေးကအကျော်လေးကြီးကွာတော့အသက်ရှူနေလို့ရရှိလို့ရေနေနေတဲ့အခါမှာတက်မရှူဘူးသရုဒ္ဓသံသမာပတ်ရသွားသရုဒ္ဓသံရသွားတက်မရှူဘူးနေရောဓသမာပတ်ဝင်လာတော့တက်မရှူဘယ်ယောက်ရှိလိုက်ရင်နဲ့လေမေးမေးရရလို့ပြေးသွားတောင်းနှလုံးဘယ်ပုံပုံနဲ့လောက်ပါပြေးနေတယ်ရင်နဲ့တယ်ရင်ငုတ်နေတယ်နဲ့ပြေးသွားတယ်သရုဒ္ဓသမပတ်ဝင်စားတယ်မေရသမပတ်ဝင်စားအဲဒီ9ယောက်တည်းမှာမပါရင်အောက်ကြီးရင်သူသိတယ်ဟုတ်လားဟဲ့ဘုမလို့လေကိုတက်ရှင်ကပြေးတယ်ပြေးနေပါလားမေ့နေလားသတိရတယ်သတိရပါဘူးဟုတ်လားရေငုတ်နေလားခိုင်းနေလားခိုင်းနေပါဗျာတို့ရတာသမာပတ်ကတော့မနှုတ်နဲ့ဝင်ပြီးဟောရတာမှန်ပါပါဗျာ
さあ、あなたの方は何で主君にも出るらしいやつはいかもしれない。ニューラザマバーガンザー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 バーガအာနာပါနာတော့အောင်စင်းရဲ့လည်းနေလာရင်မကောင်းဘူးကိုလိုရှစ်လိုဆိုတော့မကောင်းတော့ဆက်တက်တော့ဆက်လေးတော့ဆိုနေပြောတော့ကပ်ပက်လက်ဆိုနေမျိုးရွာလေးတို့အရှိနေ20ကလောလိုဆိုရင်20 30 40ကောင်းဆက်ရှိတယ်ညာလေးကောင်းအဲ့ဒီအောင်စင်းရဲ့နေလာတို့ဒီပို့တော့ပါတော်ကများတယ်အဲဒီကျတော့ကိုရှင်မြမာတွေကဒါဒီလိုပြောလို့ရှင်လည်းဖွင့်ရင်ဆိုအမွေးနိုင်ခုဘယ်အမွေးနိုင်လဲဖြစ်ဖြစ်ရိုးရိုးပဲဖြစ်ဖြစ်အမွေးနိုင်အစိတ်ဖတ်ရတယ်အမွေးနိုင်လို့ကိုဝင်ရကကအမျိုးသမီးများအမွေးနိုင်ကိုတော့ရှောက်ဖို့ရင်ကိုဝင်ရှောက်ရတယ်ဟုတ်လားဘောရှိတယ်ခင်ဗျာဒါလေးရှောက်ပြောင်းမွေးနိုင်သမားကဘုံမှာဟုတ်ဆက်လေးမျိုးရှိအမွေးတိုင်းဘယ်မွေးတိုင်းဒီရှုံသွင်းလို့ respiratory system ကိုကြည့်ရတာဆက်လေးမျိုးရှိတယ်။ဒါအဖွဲ့။ရှင်သေးွေကိုဆိုးတော့မဟုတ်လား။အဆိုးဆုံးအဲ့ဒါ။ရှင်သေးွေထားပြီးအဲ့လိုရှိဇနီးမောင်နဲ့တရားကိုဝင်ရသွားလို့ရှိရင်အဲ့ဒီခလေးဖြတ်ချချင်ဆိုးတယ်။ဟုတ်ကဲ့။ဒီကအဘုဒ္ဓတရားပြောပါရဲ့။ဆရာတော်ကဒီကောက်ကြာမြတ်တဲ့ဘုဒ္ဓကိုရတယ်အဲ့ဂျာမနီကခရီးရတယ် UK မှာသွားပြီးတော့ပညာတန်းတယ်ခွန်းနဲ့ခွန်းနဲ့တော့ခွန်းနဲ့ဒီကောင်20နှစ်လောက်ကသွားလာပြီဒေါက်တာဘွဲ့တော့ရတာချက်28 28လောက်ချန်ပီယံပြန်လာရုပ်မြင်တိုင်းသာပြုဆောင်လာတယ်စိတ်မကောင်းဘူးကိုရီးယားခေါက်ဆွဲချက်ခေါက်ဆွဲလို့ဈာတာတိထားပါအဲ့လောက်ပဲပြုရန်ရန်ခေါက်ဆွဲပါရီအလုံးစုံမခံဘူးဆိုပြီးတော့ခွန်နဲ့တည်းသားအဲ့ဒီဒုက္ခနာကိုယောဂဒုက္ခလို့သွားပြီးစစ်ဆေးလိုက်ခန္ဓာကိုယ်လေးကခွန်နဲ့စားလိုက်တာခန္ဓာကိုယ်လေးကပစ္စည်းတွေအနည်း90ဘန်းပြီးသွားပြီဘယ်လိုလဲမျက်စိနှစ်ပေါင်း28နှစ်သားလေးရ58နှစ်69နှစ်အသက်69နှစ်အပူကြီးရဲ့အသေးအပူကြီးကြောက်တာဖြစ်တာဒီကောင် ready လို့တိတ်လို့တိတ်နေကြတာနေသူ့အသက်ကတော့ကောင်းမှဒီတိုင်းလေးပဲအဲအဲ့ဒါကိလေသာတွေကသူ့ခုလည်းစားတယ်တဲ့ကိုရီးယားကော့ဆွဲကိုချိန်တယ်ကော့ဆွဲတွေဒီပြုတ်သားရတယ်စားတယ်ခုနှစ်စားတယ်လည်းပေါမို့လည်းမစားဘူးအဲ့ဒီကိုယ်တွေကိုခဏနဲ့စားလို့တော့ဂျာမနီနိုင်ငံမှာတရားဝင်ပဲသတိထားဖို့ကြော်ညာလိုက်တာဒီနေ့2014တက်လိုက်ပါဆက်တခါတရားမှာပါဂျိုရီးယားခေါက်ဆွဲပြီးကိုရီးယားပြန်အဲ့ဒါပြုံးဆော့အဲ့ဒီဆိုးရိုးကိုဒီကိုကောက်မှန်းရှိုးရည်ကိုလို့ကြိုက်တယ်ဘာအလုပ်မှမသိကိုလည်းကငွေရတယ်အထုပ်အိမ်မှာကြောင်ပြောင်းပဲတောက်ဆရာတော့ဘုံကြောင်တော့ဝယ်ရမှုဆုံးအခုလေးလေးလာပြီးတာဒီကောင်ကသူ့ကိုကြည့်ရတယ်တောက်ဆီရင်အသက်ကလေးဆိုတော့အောက်ဆီဂျင်နဲ့ပတ်သက်တဲ့ကျန်းမာရေးကိုပြုလုပ်တာနဲ့ပြပါတယ်ဆက်ပါတယ်သဘာဝပေါင်းဝင်ချက်မှာမိအခြေကြီးတော့တော့အောက်ဆီဂျင်နဲ့လေးပေါ့လေးလို့ရေညမ်းနေပြီးကဘာလို့မလို့အောက်ဆီဂျင်ပြုလို့နဲ့မကဘူးအဖိုက်တွေရောစနစ်ကြဖြစ်တာအဖိုက်တွေကညအကြလို့ရှိရင်အဲ့ဒီကောင်မင်းတို့မသိဘူးဟိုအမိုက်ပေါ်ကြီးပေးရမှရှိတယ်။အဲဒီကောင်ကညကြတဲ့ခါကျတော့ဆရာမခန္ဓာကိုယ်ကိုဒုက္ခပေးမဲ့အနဲ့တည်းရဖြစ်တယ်။မှန်ပါလား။တောင်းခိုက်လို့စနစ်တက်ဖြစ်ပါဘူးပြော။ဆက်သမားကြီးဖြစ်တယ်။ Okay ဒါလည်းအိနာထားလိုက်တော့အိနာကိုပုံးလို့မရရင်အဲဒီအိနာကလည်းထွက်လိုက်တဲ့အနဲ့တည်းရတယ်။ထိုးပြီးတော့သွားတိုက်တယ်ဘုရုပ်ကသွားတိုက်တယ်။အိနာထဲမှာသွားတိုက်ခံထားတယ်။ဆရာတို့ကိုတို့ကတော့
တို့ဆိုလက်စစ်လေးနဲ့တွားရကြံလို့ခါဆိုအဲ့ဒီကောင်မှဆန်လိုက်ကပါဆိုရင်ကောင်ပုံတန်တယ်ချုပ်ပေါ်ရင်ကျိုးတယ်ဘာသာတရားတော့မသိဘူးတသိန်းတော့မသိဘူးဆိုရင်ကောင်ကခလုတ်ခွန်းတယ်အဲ့ဒီကောင်ဆိုင်မှာသူ့ဆက်ထားရင်တွားရဟိုရဲဆေးကိုတက်တသိန်းတော့ဘာသာတရားချုပ်20ရာနဲ့ရှိတရားတော့ဆိုရင်ဆန်လိုက်တာသူ့အိတ်ကျေပူတယ်အဲ့ဒီတွားတဲ့ချင်းကိုရပ်ခွက်ခွက်ပို့လိုက်တဲ့ခါပိုးအကောင်ကြီးတွေ့ပေါ့ဘူး60 species ပိုးအမျိုးအစား60ရှိအဲ့ဒါကျမကုရီတက်ရောက်ကုရီတက်လက်စင်းရဲ့တရားတော်မှာနှစ်ရက်လောက်တခါကုရီကိုတတ်ရှင်းနဲ့ဆက်ပြတယ်ဆက်အိမ်ကရှုပ်ကြည့်တော့လည်းအိမ်ကဝင်တယ်ကုရီသွားလိုက်ကုရီတက်ဝင်တယ်အဲ့ကုရီရွတ်နေတဲ့ကျမကြီးအိမ်ရှိကိုအိမ်ဘေးကနေဖြတ်သွားတယ်တော့မှညီမလေးတွေအိမ်ညမနေတယ်အာမတ်နေကိုကပ်ကကုရီချန်ပြီးတော့အာတို့လမ်းကြည့်လိုက်တယ်ကမ္ဘာတဏ္ဍာကြောက်ပြီးအဲ့ရအာမပါကုရီလည်းဆိုရင်တော့နန်းကျော်တော့ The difference oxygen okay ကြောင်လို့အသက်ကလေးဆိုတဲ့အတိုင်းပဲနေတိုင်းမကောင်းမှအောက်ဆီဂျင်ဘူးတွေ့ရုံရမကပဲနဲ့အသိပညာပေးဖို့လေလိုအပ်ပါတယ်လို့ပြောပြရစီတရားကရောင်စဉ်မေတ္တာရောင်စဉ်ဖြစ်ခြင်းကြောင့်ဆယ်တော့ကြောင်းမြန်ပြန်လိုက်ရောင်စဉ်မေတ္တာလင်းလက်ပြတော့အရှင်သုရပါမထေရဲ့အထုပ်ပတ်မေတ္တာတရားနဲ့ကပ်အဲ့ဒီမှာspectrum spectrum တို့မင်းတို့တရားလေးကိုဟောဖို့တော့လက်တင်ဘာသာနဲ့အဲ့ဒီသင်လိုက်လို့တော့ sp sp ct r u m spectrum ဆက်ပြီးစအင်္ဂလိပ်ရုပ်ပုံကောင်ပြောတယ်တရား variation တစ်စီကိုပြောတာပေသွားပြီးရပုံကိုလေဒီဘာဒီပုံမိမ့်မှာရောက်လာလို့ဘောသူတို့မကြီးပေါ်ဆွေးပုံမြင်နေတယ်အဲ့တော့တည်လုံပြီးတဲ့ပုံကိုရုပ်သက်သိတော့ဆက်ကြတဲ့ရုပ်သွားအဲ့ဒါကိုပဲ rainbow ရောင်စင်လို့ပြောတယ်မူလလက်ထဲမှာကတော့ပုံရိပ်တည်ပြီးတဲ့သူကသိရဲ့ပုံသွားဖူးဆန်းဆန်းပေါ်တဲ့ဒီဟာအပြာခရမ်းမဲပြာစိတ်ဝတ်နေပြီဆက်ကိုတော့ကတော့စာသင်နေတဲ့ခါတော့ခရမ်းမေပြာစိဝါလေးဒီတတ်တယ်ရောင်းနေခုနှစ်ခုပေါ့6ခုဖြစ်တယ်အားရတယ်သံကုရခုနှစ်ခုတခါတည်းအဲ့ဒါကိုဘုရုပ်ပြည့်တယ်ပြည့်တယ်6ခုပဲယူရတယ်အာဒီဘူးဒီဘောဓနာက spectrum and rainbow like a series of color ဒါပြင်ရောင်းနေဆိုဒီမှာ color တွေ series တွေဖြစ်တယ်မြေတန်ရောင်းနေဆိုတဲ့အဲတခုတည်းမကပဲနဲ့ခொနည်းသားသမီးတွေအပေါ်မှာအခမဲ့ခொနည်းသားသမီးဆိုရင် I was born in Mary on Mary ကျွန်တော်ကတနေ့မှာမွေးပါပြီဒေါက်တာလုံးမော် He was born on Wednesday ကိုကြည့်ရင်ဟောဦးသတိဒါက He was born on Tuesday ခொနည်းမှာမွေးတယ်လေအဲ့ဒီနေ့နာနေပြီးတော့တနင်္ဂနွေနေ့နေပြီးတော့တောက်ဆက်ဆက်ဒါကျွန်တော်နေနေငါဘုရားတနင်္ဂနွေရက်ပြောက်ပြောက်ပြောက်တနင်္ဂနွေအင်္ဂါဘုရားကြားတောက်ဆက်ဆက်နေအဲ့တနင်္ဂနွေစနေတနင်္ဂနွေရက်ပြောက်ကြတယ်ပြောခொနည်းသားသမီးတွေပုံမှာမေတ္တာရောင်စင်လေးတွေ Sailing Scholars ဖြတ်ဝင်မယ်ဟုတ်ရောရောင်စင်ရောင်စင်ကြပြမေတ္တာတရားတွေကိုဖြတ်ဝင်မယ်ဆိုရွေးချက်နဲ့များကိုလေရတလား spectrum is a rainbow like a series of colors and the order of the violet is blue green yellow orange and red ချောင်းဘုရားရှိတယ်ခရမ်းခံရအောင်ဒီစားစားဘုရားတက်